ဧပြီလရဲ့ပူပြင်းတဲ့နေရာဒီရောက်ပြီဆိုရင်ရေကစားကြဖို့အများစုကရင်ခုန်ပျော်မြူးနေမှာကတော့ဓမ္မတာပါပဲ။ဒါပေမဲ့ရန်ကုန်တစ်ဖက်ကမ်းကမြို့နယ်တွေကတော့နေရောက်တိုင်းတောက်သုံးရီရှားပါမှုတန်ကိုလူးလိမ့်နေအောင်ခံရစမြဲပါ။တောက်ရီကန်တွေရေခမ်းဖြောက်ပြီးသုံးရီအတွက်ချောင်းကနေတဆင့်တွင်းထားတဲ့ကန်တွေကအငံပေါက်နေတဲ့ရေတွေကိုပဲတီးခန့်သုံးဆွဲနေရတာဟာရေသပင်ပွဲတော်ဆင်နွှဲဖို့စိတ်လှုပ်ရှားနေတဲ့မြို့ပြရဲ့တခြားဘက်ကဘဝတွေပါပဲ။အခုလိုတောက်သုံးရီအခက်ကြုံလာပြီးမို့ရန်ကုန်ကနေရေတံဘူးတွေကိုတဆင့်ဝယ်ပြီးပြဿနာကိုဖြေရှင်းနေပါတယ်။မေလာကုံမိုးဦးမကျခင်ထီတော့ရေတံဘူးတွေရောင်းသွက်နေအောင်မှာပါလို့ရေတံဘူးရောင်းနေသူကဆိုပါတယ်။ကန်ရီကိုအရင်တော့သုံးတယ်လေ။ကန်ရီတောက်ကြတယ်အခုဒီလေးလပိုင်းပေါ့လေးလပိုင်းနဲ့ငါးလပိုင်းမိုးမရွာမချင်းရဒီနှစ်လလောက်ကတော့တော်တော်လေးရောင်းရတယ်။ဘာလို့အကုန်လုံးကဒီကန်ရီကလုံးဝတောက်လို့မရတော့လုံးဝမကောင်းနဲ့တောက်ရီလုံးဝသုံးလို့မရတော့ဒီရေတံမဲ့တောက်ကြတဲ့အတွက်ကိုဘူးရထဲမှာပို့ပြီးရောင်းရတယ်။ဒီလေးလပိုင်းကစပြီးရောင်းရတာပေါ့။ကန်ရီတော့မကောင်းတော့ဒီတော့ကတော့ကန်ရီပဲကန်ရီတောက်တယ်လို့တောက်တယ်ကွာရေတံတောက်တယ်လို့တောက်တယ်ဒါတော့မရောင်းပါဘူး။လေးလပိုင်းနေစပြီးအရောင်းတွက်တယ်ဒီမိုးမကြမချင်း။ချောင်းပက်လဲဝိုင်းရင်ထားတဲ့စစ်ကြီးခလောင်တို့ဟာကျွန်းတစ်ခုဖြစ်နေပြီးငွေတက်နိုင်လို့အဝီစီတွင်းတူရင်တော့တွင်းတရာတူးမှရေကောင်းထွက်မဲ့တွင်းတစ်ခုရဖို့အခက်ကြုံနေတာမို့တောက်ရီကန်တွေကိုအားကိုးနေရတာပါ။တကြံပွဲကိုလည်းချောင်းထဲကရေငန်တွေနဲ့ပဲရေပက်ကစားကြဖို့ကလေးတွေကတော့ရေကောင်းရေတန်တန်မိုးကိုနားလည်နေပါပြီတဲ့။အဲအခုဆိုရင်တကြံရာဒီရောက်လာပြီဆိုတော့ဟိုကလေးတွေပဲကကြည့်မယ်ဆိုရင်ရေပက်ဆော့ကစားစရာရေကလုံးဝမရှိဒီမှာအဲတောက်ရီအနေနဲ့သုံးရီအနေနဲ့အဓိကထားနေရတဲ့အတွက်ကလေးတွေမှာရေဆော့ဖို့ဆိုတဲ့ရေဖြုံးလိဖို့ဆိုတဲ့အနေထားကိုကလေးတွေကိုယ်တိုင်ဟိုကသိနေကြလူကြီးတွေကသင်စရာမလိုတော့ဟိုရန်ကုန်မြို့ပေါ်ဒီမှာဆိုတော့မိသက်ပိုက်တွေမိသက်ပိုက်ကြီးငယ်နေပေါ့နော်ရေဖြုံးကြီးနေကြဆိုတော့ကိုတွေကတီပီတဲ့ကြည့်ပြီးတော့ဘာဒီရေတွေရရင်တော့ငါတို့တောက်ရေကောင်းကောင်းတောက်လို့ရပြီလို့တော့မှခံစားမိတယ်ပေါ့နော်ရေပိုက်ကြီးငယ်အတွေ့အတွေ့နဲ့ရေကစားကြမယ်တကြံအချိန်ခါရောက်တိုင်းတောက်ရေကောင်းကောင်းလေးသာရလိုက်ရင်ဆိုတဲ့အတွေ့မျိုးဒေါခင်ခင်ဝင်တတ်ပါတယ်နောက်ထပ်ဒေတာကန်တယောက်ကတော့ရေတန့်တဘူး600ကိုမဝယ်နိုင်လို့ကံရီကူသာအားကိုးနေရတယ်လို့ဆိုပါတယ်ကြီးရရန်ကုန်ကရောလာဖို့တဘူးကို600အဲ့လိုမျိုးပတ်စံရှိတက်နိုင်တဲ့လူတွေပဲတောင်းဝယ်တောင်းနိုင်ပါလေဒီတမှုဘူးသေးတဘူးကို300ဆိုတာလည်းမဖြစ်နိုင်ဒီကတက်နာမတက်နာတော့အကောင်လုံးကမတိကြပါဘူးရေခဲရေဘူးတဘူး50ဆိုတာရှိရလေအဲ့ဒါတွေပဲဝယ်တောက်ကြဒီဘူးကိုပြန်စေးကြည့်ကန်တွေကရေပဲပြန်ထည့်အဲ့လိုမျိုးဝယ်တောက်ကြရများပါတယ်ဒီအဲ့လိုမျိုးရေတမှုတွေဘယ်လိုလောက်တောက်ဝယ်တောက်နိုင်အားကြောင့်မို့ဒီရေတွေပဲအသုံးပြုတောင်းနေရတက်နာမတက်နာတော့မတက်နိုင်ပါဘူးတောက်ကြရပါပဲ